Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုကတော့ဘိုးကြီးနေမျိုးစဉ်လိုက်လွင်သွားတဲ့ဗီဒီယိုဖြစ်ပါတယ်เนาะတော်တော်ကြီးကိုကောင်းပါတယ်เนาะအဲ့တော့ချစ်တီကလာပဲကျွန်တော်တို့ကြားဖို့ခဲ့တယ်ဗောနော်အခုကချစ်တီကလာမဟုတ်တော့ချစ်တီတရုတ်ဗောနော်ချစ်တီတရုတ်ရဲ့ဒီမြန်မာပြည်ကိုဘယ်လိုမျိုးဆုံးဖို့လုပ်နေလဲဆိုတဲ့အကြံစီတွေဗောနော်ကြားဖြန့်ဟာသူတို့ကနေပောက်ဖွားလာလားဆိုပြီးသုံးသပ်ထားတဲ့ဘိုးကြီးနေမျိုးစဉ်ရဲ့ live ကိုကျွန်တော်တို့ time reaction လုပ်ကြည့်လာเนาะဆိုတော့လည်းကျွန်တော် live လွှင့်ပြီးတော့တင်ပြပြီးဖြစ်တယ်ပို့ထုတ်တဲ့ကိစ္စဗောနော်ကျွန်တော်အခုဒါဒီကအို့ထုတ်တဲ့ကိစ္စ live လွှင့်ပြကြခဲ့တင်ပြပေးထားပါတယ်အခုကျွန်တော် title တင်ထားတာကတော့တရုတ်ကဖီရှန်ကအီနှစ်တရုတ်ချစ်တီဗျူဟာလို့ကျွန်တော်တင်ထားပါတယ်။ဒါလည်းပြောတင်ပြောထိုက်လာတဲ့အကြောင်းအရာမို့လို့ကျွန်တော်တူတဲ့ပြင်တော့လက်ရှိကျက်ဖက်ဖက်စစ်တပ်မှာစစ်သားတယောက်ဖြစ်ရာရှိတယောက်ဖြစ်စစ်ပညာသင်ကြားပေးခဲ့မှုတဲ့သင်ကြားယူခဲ့ဖူးတဲ့စစ်သားဟောင်းတယောက်မျိုးဖြစ်ကောလက်ရှိတော်လိုင်းကြီးမှာပါဝင်ထမ်းဆောင်နေတဲ့မြို့ချစ်တပ်မတော်သားဟောင်းတယောက်အနေနဲ့ရောကျွန်တော်ရဲ့ရှူတောင်းကတင်ပြလာပါဖြစ်ပြီးကျွန်တော်တူရဲအမြင်သာဖြစ်ပါတယ်ဒီတိနောက်ခံ background ဖွဲ့စည်းအစိုးရမှအပါဝင်ပါဘူးဆိုတော့ဒီနေ့မနေ့ခေါလိတကျော်ဖြစ်သွားတဲ့ခေတ်တကတင်လိုက်တဲ့သတင်းတစ်ခုပေါ့ဟောကျွန်တော်တို့အတီရဲလို့သတ်မှတ်ယူလို့မရနိုင်တော့လဲပဲပေါ့အတီရဲဆိုတာကဒီတရုတ်ဒီမီဒီယာကနေဘယ်မီဒီယာဘယ် link ကနေဘယ်တာဝန်ရှိသူကဘယ်လိုပုံရိပ်ကိုဖော်ပြပြီးတော့ဘယ်လိုမျိုးကြီးညာသွားတယ်ဆိုတဲ့သက်သေတိကျတဲ့ခိုင်မာတဲ့ဟာတော့ကျွန်တော်မတွေ့ရသေးပါဘူးအဲ့တော့လည်းပဲခေတ်တည်းဒီမီဒီယာရဲ့အောက်မှာကျွန်တော် comment ဝင်ရေးခဲ့ပါတယ်။ဘယ်တရုတ်မီဒီယာကနေဒီလိုတရုတ်တပ်မတော်ကမြန်မာပြည်ကိုဝင်ရောက်ကျူးကျော်ဖို့ကြိုးစားရလိမ့်မယ်ဆိုတဲ့သုံးသက်ချက်ကိုတင်ပြခဲ့တယ်လေ link ကိုပေးပါလို့ကျွန်တော်ဝင် comment ဝင်ရေးထားပါတယ်။ဟုတ်ကဲ့ခေတ်တည်းကတင်ဆက်ထားတယ်ပေါ့နော်အဲ့ဒီသတင်းလေးကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်ပါနော်။ဟုတ်ကတော့မြန်မာနိုင်ငံတွင်းအခြေအနေတွေထိသိမ့်နိုင်ခြင်းမရှိတော့ရင်တရုတ်တပ်မတော်ကဝင်ရောက်ကျူးကျော်ရနိုင်တယ်လို့တရုတ်အစိုးရပိုင်းမီဒီယာတခုကချင်းချောက်ပြောဆိုလိုက်ပါတယ်တရုတ်ရင်းနှီးမြှုပ်နှံမှုအများအပြားရှိတဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့တရုတ်မီဒီယာတွေမှာဖော်ပြမှုတွေနဲ့တရုတ်နိုင်ငံပိုင်းသတင်းမီဒီယာတခုကမြန်မာအချုပ်အခြာအာဏာကိုဓာတ်ရိုက်ထိပါးစေတဲ့ပြောဆိုထုတ်လွှင့်ချက်တခုကိုလည်းခေတ်သစ်မီဒီယာကလက်ခံရရှိထားတာလည်းဖြစ်ပါတယ်ခေတ်သစ်မီဒီယာကလက်ခံရရှိထားတဲ့ဗီဒီယိုဖိုင်ထဲမှာတရုတ်နိုင်ငံပိုင်းမီဒီယာတခုမှာသတင်းတစ်ဆက်တူတူကတကယ်လို့မြန်မာနိုင်ငံတွင်းအခြေအနေတွေထိမ့်သိမ်းထားနိုင်တယ်လို့မရှိတော့ရင်တရုတ်ပြည်သူလူမျိုးရေးတက်မတော်ကမြန်မာနိုင်ငံကိုဝေရောက်ကျူးကျော်ရနိုင်တယ်လို့အဓိပ္ပာယ်ရတဲ့ပြောဆိုချက်တွေပြောဆိုခဲ့တာကိုလည်းတွေ့ရပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းကလည်းတရုတ်ပြည်သူလူမျိုးရေးတက်မတော် PLA ကတရုတ်မြန်မာနယ်စပ်ယူနန်ပြည်နယ်ထဲမှာကြီးအစ်စ်သုံးအကြီးစားစစ်ဆေးလက်ချက်မှုနှစ်ကြိမ်တိုင်ပြုလုပ်ခဲ့ပါတယ်။ရှမ်းမြောက်ပိုင်းဒေသမှာစစ်ကောင်စီကိုအကြီးအကျယ်အထိညာစေတဲ့တစ်တုံညာနှစ်ခွန်စစ်စင်ဟာတရုတ်နိုင်ငံရဲ့ PRP ဂျားဝင်စစ်ဆက်မှုကြောင့်ရန်နာသွားခဲ့ရတာလည်းဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်လခန့်ကစတင်ခဲ့တဲ့ကချင်ဒေသတကြော့ပြန်စစ်ပွဲတွေပြန်လည်ပြင်းထန်လာချိန်မှာတော့တရုတ်စစ်တပ်ကစစ်ရေးလက်ချက်မှုတွေကိုမြန်မာနိုင်ငံနယ်စပ်အနီးမှာတစ်လအတွင်းမှာနှစ်ကြိမ်အထိပြုလုပ်တာမြန်မာနိုင်ငံအတွင်းသူတို့ရဲ့အချိုးစီးပွားအထိကဲမခံနိုင်ကြောင်းကိုအင်းနီးချင်းနိုင်ငံကိုစစ်ရေးအင်အားပြလျက်သတင်းစကားပားနေခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံပေါ်နိုင်ငံငါပိတ်ဆို့မှုတွေကြောင့်အရင်စစ်ကောင်းဆောင်တန်းရွှေလက်ထက်ကနေစတင်ပြီးတရုတ်အစိုးရပေါ်မိခိုရမှုများပြားလာရကနေမင်းအောင်လှန်လက်ထက်မှာတော့တမိုင်းတစ်လျှောက်တရုတ်နိုင်ငံရဲ့လွှမ်းမိုးမှုအခမ်းအနဆုံးကာလအဖြစ်ကိုရရှိလာခဲ့ရတယ်ဖြစ်ပါတယ်။တရုတ်နိုင်ငံရဲ့လွှမ်းမိုးခံရမှုများပြားလာခြင်းနဲ့အတူတစ်တုံညာနှစ်ခွန်စစ်စင်စတင်ပြီးတဲ့နောက်မှာတရုတ်ဆိုရှယ်မီဒီယာတွေမှာမြန်မာနိုင်ငံတွင်ပဋိပက္ခတွေကြောင့်ပြောဆိုရေးသားလာတာလည်းမြင့်တက်လာခဲ့တာလည်းဖြစ်ပါရဲ့ရှင်။ကဲဒါကတော့ခေတ်တစ်ကပြောသွားတဲ့သတင်းမျိုးဖြစ်ပါနော်။ဟုတ်ကဲ့။မန္တလေးကလည်းဆက်ပြောတဲ့အကြောင်းတော့ကြည့်လာနော်။မန္တလေးတိုင်းမတရားမှုတွေမှာအကြက်ဒီလိုပဲဖြစ်စီဖြစ်တန်စွမ်းရ probability အရဒီဟာခေတ်တစ်ကလည်းအကြောင်းကျိုးမဲ့ပြပြတာမဖြစ်နိုင်တော့ဘူး။တရုတ်ပြည်နယ်တနီယာကတရုတ်ဆိုရရဲ့ဝါရသဘောထားကိုထင်မှတ်ဖော်ပြတဲ့ဒီမီဒီယာထုတ်လွှင့်မှုစိတ်သက်စစ်စင်အခြေအနေတစ်ခုရမြန်မာပြည်လက်ရှိအခြေအနေကိုပြုတ်လွလာတဲ့အတိုင်းဖြစ်လာမှုမရှိဘူးဆိုရင်ပြုတ်တက်မတော်ကဝင်ရောက်ကျူးကျော်ရအောင်ကျူးကျော်ရနိုင်တယ်ဆိုတဲ့ဖြစ်စဉ်ဟာဖြစ်လာနိုင်ချေရှိတယ်လို့ကျွန်တော်ကတော့ဝန်သက်ပါတယ်။မဟုတ်တော့လေတော်လည်းပဲညံစွမ်းလလန်းမိသည်မြအခုလက်တော်ဖြစ်ပေါ်နေတဲ့ထိုင်းနိုင်ငံကထိတ်တန်းဆိုရတောင်ရှိသူတွေမြန်မာပြည်မြောက်ရီဘက်မှာကာစီနိုတွေအခိုင်အမာပိုင်ဆိုင်နေတာတွေချစ်ကုတ်ကူမှာသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်ပြီးတက်ဆိုင်ကဝင်ခြေလှမ်းရှုပ်လာတာတွေဒီထိုင်းနိုင်ငံအစိုးရရဲ့ကြားဖြန့်ပေါ်မှာအဲကွဲလွဲတဲ့ခြေကပ်ပုံတွေကြားဖြန့်ရာဇဝဲကိုင်းပေါ်မှာကွဲလွဲတဲ့ခြေကပ်ပုံတွေအဲဒီထိုင်းတိုက်ခိုက်ပါတီတစ်ဖြစ်လဲရွေးကောက်ခံထားရပြီးအာဏာမရရှိလိုက်တဲ့ဖီထရာအစိုးရဖီထရာခေါင်းဆောင်နဲ့အဲဒီထိုင်းတိုက်ဆိုင်မှုတော့ဟုတ်ပါဘူးထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံရဲ့တုံ့ပြန်မှုအမေရိကန်ဘက်မှာပျော်ပြောင်းစွာနဲ့အတင်းမာဆုံးအနေထားကိုရောက်နေတယ်လို့သုံးသပ်ရရှိပါတယ်
Palestine Israel Yibadi, Israel Baga, Kuti, Nasong Chin, Timu Mesure, Jungwa Dani, Tadeshi, Latene Yatakame, Lode, Lode Sing, Alashini, Visure, Tumi, Nijitam Shi, Dana, Tolan, Tapuede, Drunang, and Didi, Pickle, Bido, Trison Larisure, Muara Pion Lamuni, Tari, Tari Aloha, Jume, Jome, People Alam Hope, General Nutolan, Tonita, Kalajo, Donema, Masoman, Dos, Willem Laurian, Kaima, Piatari, Imanjaku, Chikani, Tolan, Tapuim, Along Didi, Pisa Solo. ไปเพชรจูบันจะก็จะแค่สวนสองอีดีจ้ะดีขึ้นจริงๆก็จะน้อยชิลล์นะเพชรเดี๋ยวสรุปจะรู้ว่าพี่น้องจูนมาในงานด้านอารมณ์ก็จะมีเรื่องเงินเช่นมุมมองการเชื่อลูกลูกแบบมีน้ำมันตะขอท้าวสิจะรู้อารมณ์ว่ากบ้าลูดารีเพชรเดี๋ยวกบ้าลูดารีเดี๋ยวมาชินิจังช่วยยาสุขเพชรดีส่งมัดเชื่อเลยมาสุดเลยดีดีน้องจูเนี่ยมีกบ้ามีเดี๋ยวมาจะรู้ดูดูว่าลูกพี่เนี่ยจะเรียนลูดารีเพชรเดี๋ยวจะรู้อารมณ์ว่าชินิจังก็ยาในงานตะคุยในงานด
ရှိလာတဲ့သူတွေဖြစ်ပါတယ်ဖြစ်တော့ဖြစ်တဲ့အတိုင်းကျွန်တော်တို့အလုံးတူတူတူကတတ်နိုင်စရာနေရာတဆောင်းတလောက်များများဆွမ်းဆောင်နိုင်ပြီးတော့များများဆွမ်းဆောင်နည်းနည်းဆွမ်းဆောင်နိုင်ပြီးတော့နည်းနည်းဆွမ်းဆောင်တူတူကဝေးဝိုင်းဝိုင်းကြိုးပမ်းထမ်းဆောင်ရင်းနဲ့အခုအချိန်နေကင်းကျင်းကိုရရှိလာတာဖြစ်တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ဟာဝန်တာဝန်နေပွဲကောင်းရလောက်အောင်ဝန်တာပွဲကလှပတဲ့ပြန်ဇာတမြေပေါ်မြောက်ပြန်ဇာတပြေဝတဲ့တရန်ဇာတတွေလှပတဲ့ရင်ကျိမှုဖြာဖြာပေါင်းဆက်စုဖွဲ့နေတဲ့တကယ်ကိုပြည်တော်စုပန်းကင်းကြီးအမြဲတမ်းနေခြင်းစရာကောင်းလောက်အောင်ရေခဲတောင်လည်းရှိတယ်တဲတောင်တွေလည်းရှိတယ်ပင်လေကံပြာကန်းကြီးလည်းရှိတယ်လို့တောင်ပြာတန်းတွေလည်းရှိတယ်ရေချိုအပြည့်ဝအရှံပဲရှိတယ်လို့ဘယ်နေရာမျိုးစေ့ချဆိုက်ဆိုက်အစဉ်သင့်ခုပွင့်ဝေစာနေတဲ့မြေစီမြေနဲ့ကောင်းတဲ့မြေလွာတွေလည်းရှိတယ်အာသာပေါင်းစုံလည်းရှိတယ်အသားရောင်ပေါင်းစုံလည်းရှိတယ်လူမျိုးပေါင်းစုံလည်းရှိတယ်ပျော်ရွှင်စရာပေါင်းစုံလည်းကျွန်တော်နိုင်ငံမှာရှိတယ်တိုးတော်စိတ်ညစ်စရာပေါင်းစုံလည်းရှိသေးဆက်ဖြစ်တယ်ဆိုတော့ဟုတ်တယ်ဘာနဲ့ပွေကောင်းတာကကျွန်တော်တို့ဟာကမ္ဘာအင်အားကြီးနိုင်ငံတစ်ခုရဲ့အလင်းမှာမဟာဗျူဟာမြောက်တဲ့ particle ground ကဲ strategically အရာတောင်အားရှရဲ့အချက်စာကြတဲ့ငယ်မြေကိုကျွန်တော်တို့မြန်မာပြည်ရယူထားခဲ့ရတာဖြစ်တယ်။အင်အားကြီးအိန္ဒိယနဲ့ကမ္ဘာအင်အားကြီးဖြစ်တာဆိုချိကန်နေတဲ့တရုတ်နိုင်ငံနှစ်ခုရဲ့ဂျားထဲမှာကျွန်တော်တို့ဟာပထဝီနိုင်ငံရေးအရာ geopolitics အရာလုံးကိုအရေးပါတဲ့သူတစ်ဖြစ်ဆွမ်းအင်ပြင်စတာအရာမဖြစ်မနေကမ္ဘာအင်အားကြီးနိုင်ငံတခုဖြစ်ဖို့ကြိုးစားနေတဲ့တရုတ်နိုင်ငံရဲ့အိန္ဒိယသမုဒ္ဒရာပင်လယ်ထွက်ပေါက်အငမ်းမရသမုဒ္ဒရာမဖြစ်မနေလူတွေဆွမ်းအင်တင်းတင်းရေးအတွက်ကျွန်တော်တို့မြန်မာမျိုးဟာတရုတ်နိုင်ငံအတွက်အချက်အချာကျနေတယ်လို့အိန္ဒိယနိုင်ငံအတွက်လည်းပဲတရုတ်နိုင်ငံနဲ့နယ်နွေချင်းထိစပ်နေတဲ့ buffer နိုင်ငံတစ်ခုအနေနဲ့ပထဝီနိုင်ငံရေးရအရေးပါနေတဲ့အချက်အချာနိုင်ငံတစ်ခုဖြစ်နေပြန်ပါတယ်အခုမြန်မာပြည်မှာဖြစ်ပေါ်ခဲ့တဲ့အာဏာသိမ်းမှုဆိုတဲ့ဖြစ်စဉ်ကလည်းပဲဒီ super power နိုင်ငံဖြစ်ဖို့ကြိုးပမ်းနေတဲ့တရုတ်နိုင်ငံရဲ့နောက်ွယ်ကပျော်ပြောင်းနဲ့မြင်သာတဲ့ smart power တည်ဆောက်ဖို့အတွက်ကြိုးစားနေတဲ့လှုပ်ဆောင်ချက်တွေက step by step ပေါ့နော်ကြိုးပမ်းလာတဲ့ဖြစ်စဉ်တစ်ခုတည်းကလက်ခတ်သောဖြစ်စဉ်တစ်ခုပဲဖြစ်ပါတယ်ခုဆိုပဲပေါ်ပေါ်တင်းတင်းကြောင်ကြကြချိကလာတဲ့တရုတ်ဆိုရရဲ့တရုတ်ဆိုရဆိုတာတဲ့တရုတ် community party ခေါင်းဆောင်တွေရဲ့ချိကမှုပုံစံအရလက်ရှိအာနာသိန်းတရားမဝင်အကြမ်းဖက်လူမျိုးတွေတပ်ဖြတ်မှုတည်ရခန့်မြမအကြမ်းဖက်ဖက်စစ်တပ်မင်းအွန်လိုင်းကိုကြောင်ကြကြပံ့ပိုးကူညီလာတဲ့စီရ drone တွေတပ်ဆင်ပေးလာတာတွေနှီးပညာတွေပံ့ပိုးပေးလာတာတွေကြောင်ကြကြနိုင်ငံတကာမှာပွဲထုတ်ဖို့ကြိုးစားလာတာတွေမဖြစ်နိုင်တဲ့ရွေးကောက်ပွဲဆိုတာကိုအတင်းလန်းခင်းပေးပြီးတော့သူ့ရဲ့လူသားနောင်မဲ့နော်ကမ္ဘောဒီးယားဟွန်ဆန်ကိုပွဲထုတ်ပြီးတော့ဟွန်ဆန်ကဲ့သို့သူသားကိုနေရာပေးသူကလွတ်တော်ဥက္ကဋ္ဌပြန်လုပ်ဆိုတဲ့ဒီဒီမိုကရေစီဟန်ပြခွေးကောင်းချိန်ပြီးစိတ်သားရောက်တဲ့ဒီမိုကရေစီစနစ်ကိုမြမမြေမှာအကောင့်တွေပေါ်နိုင်ဖို့အတင်းတမရွေးကောက်ပွဲလုပ်နိုင်ဖို့လမ်းခင်းပေးပြီးတစ်ခါလဲဆက်လက်နေပစ္စည်းတွေကိုဒေါ်လာယူကိုလည်းတစ်ဖက်ဆက်ဆက်ဂျပန်စစ်ကောင်စီကိုလည်းတစ်ဖက်နှစ်ဖက်ခွာရောက်ပြီးအင်ချက်ချင်းမောပန်းအောင်ခုတ်ခိုင်းကနှစ်ကောင်လုံးမောပန်းမှဒီမြေမှာသူတို့လိုချင်တဲ့ကစားကွက်ကိုတိဆောက်မယ်ဆိုတဲ့ဈေးပေါင်ကျိုးဆောက်တဲ့ပြူဟာကိုကျင်သုံးလာပါဘို့ကျွန်တော်တွေ့ရပါတယ်။အဲကြောင့်တရုတ်ကဖီရှန်ကအီတရုတ်ချစ်တီးပြူဟာချစ်တီးဆိုတာကျွန်တော်တို့အင်္ဂလိပ်ခေတ်ကပြပူပါလိမ့်မယ်။ချစ်တီးကအတိုးတွေအတိုးမြင့်မြင့်နဲ့ငွေကြေးများများချီးပြီးတော့အတင်းတမလေသိန်းမြေသိန်းရာသိန်းနဲ့ချစ်တီးတွေကျွန်တော်တို့မြမမြေမှာတမိုင်းစားမျက်နှာမှာရှိခဲ့ဘူးလားတွေ့ရပါလိမ့်မယ်။နောက်ဆုံးတော့သားလဲမရလဲဟိုအပြူသမီးလဲမျိုးမြေလဲမျိုးလူလဲမျိုးညီလဲမျိုးဆိုတဲ့အဆင့်ကိုချစ်တီးတွေကျင်သုံးခဲ့လို့ကျွန်တော်တို့ကိုလိုနီဒေါ်လာရေးကြီးအုံကြောက်ပေါက်ကွဲခဲ့တာတွေ့ရပါတယ်။ခုလည်းပဲတရုတ်ဆိုတော့ကျွန်တော်တို့ရဲ့အင်ဂျင်နိုင်ငံတစ်ခုဖြစ်တဲ့နိုင်ငံအင်အားကြီးနိုင်ငံတစ်ခုဖြစ်တဲ့တရုတ်ကချစ်တီးပြူဟာကိုအသုံးချပြီးတော့နော်ကျွန်တော်တို့နိုင်ငံကိုငွေလိုချေးပေးမယ်တရန်စာရတွေကိုဈေးပေါ်ပေါ်နဲ့ဝယ်ယူမယ်စသဖြင့်နှစ်ဖက်မျှပြီးတော့အိတ်ချင်းမောပန်းအောင်ခုတ်ကသူတို့လိုလားတဲ့အိန္ဒိယသမုဒ္ဒရာကွင်းလဲထပ်ပေါက်ကတရန်စာရတင်သွေးလမ်းကြောင်းတွေကိုနှိယာရှိပိုင်ဆိုင်မှုရရှိနိုင်ဖို့ချီးကပ်ဖို့အတွက်ကိုညီပေါင်းစုံနဲ့နှစ်တာရှိညီပေါင်း20 30စနစ်ကြပြင်ဆင်စုဖွဲ့ပြီးတော့သူတို့ရဲ့တရုတ်နိုင်ငံရဲ့လုံးရတဲ့နှစ်ပေါင်း300လောက်ကလေးကချမှတ်ထားခဲ့တဲ့နိုင်ငံသားကြီးမူဝါဒနိုင်ငံသားကြီးဖြူဟာအတိုင်းအခုကြည့်ဆိုင်းလိုက်မဲ့တဲ့ကြိုးပမ်းလာတဲ့နောက်ဆုံး step ဖြစ်တယ်လို့ကျွန်တော်သုံးသပ်ချင်ပါတယ်။အဲ့တော့အခုမြန်မာပြည်မှာ
kawat kui ma ini asyik dong asyik ma tu semua zaman ni jare capian yasui kain sura halabe dekat dekat jono jadi nale mitlo tungtai ya mesui dari halabe tiup komen ni suya kongsi ni ye jodin jansi thare ciri bihari apa kau dekuda apa capian ma lo in aji lah dek capian longan yasui kain ni jitu lah ha tiup anak bayi bawa bawa temu mesi mizin jamu mesi be siapa lah ni ma tersen tersen capian longan ni แต่ยังหูเรียกเจ้าน้องสองชิ้นนี้มาไม่พิมพ์เนี่ยยี่ยี่อะไรแบบนี้สุดท้ายข้ามาตุลุดูเปลี่ยนทัวร์จุยยามามีเย่ยามามีมีมันนุ่ยตัวแรงกว่าป่าวเงินสุดพันในเมื่อสี่ยี่ยี่สุดพันในเนี่ยแรงยังหนึ่งกว่าที่พี่ชี้กันปกป้องในหมดเลยจ้าพี่ยังกูเตะเจ็บพี่แรงชูลูกอะแรงชูสุดาตีบาลีเมฆก็จะไหวมาดีก็จะไหวยังเป็นเช่นอะไรป่าวเงินทัวร์ด้านสองมีดอกทัวร์บีชาลูกูยูสเวียพี่ขอเลยแรงชูลูกเขาว่าจ้าพี่ยังอะไรแบบแรงชูลูกย
ပြန်လဲအယူမဲ့ပုံဖော်ကာမြမအနွေတော်လိုင်းကြီးမှာသူတို့လောင်းထားတဲ့နိုင်မြင်းနိုင်စီချင်းလို့ဖက်စစ်ကြံဖက်ဝါဒကိုရနိုင်နေမြတ်တဆူဆွဲဆန့်ရင်းနဲ့မြမပြည်တော်စုတစ်ခုလုံးအသက်ငင်းတဲ့အထိကျိုးပန်းနိုင်ဖို့ကျိုးပန်းလာတယ်လို့ကျွန်တော်သုံးသပ်ပါတယ်။အဲဒါကြောင့်မလို့တရုတ်ချစ်တီးပြူဟာကိုကျွန်တော်တို့ကောင်းစွာနားလည်ပြီးတော့တရုတ်မျိုးဆက်တည်တည်နဲ့ထိုင်းမျိုးဆက်တည်တည်န
ကျွန်တော်တို့နဲ့တူထိုင်းပြည်သူတွေဟာလည်းပဲအနာသိမ့်မှုဆိုတဲ့ဆေးအနာရှင်ဝါရကိုအတိတ်တိုင်းချီးမိုးလို့ရမြို့ချလို့ရဆိုတော့ကျွန်တော်သိရှိတယ်။ဒီနေ့ကပဲဟောင်ကောင်၊တိုင်ဝမ်၊မြို့ဆက်တွေဒီမြို့ဆက်တွေတွေဟာလည်းဒီကွန်မြူနတီပါတီရဲ့လက်ရှိကမ္ဘာကြီးကိုကြီးစိုးဖို့ကြီးပွားချမ်းသာတကူတော့အောင်ကြိုးပမ်းနိုင်ပေမဲ့တရုတ်မျိုးသားတွေရဲ့ဆေးလက္ခဏာပေါ်မှာကမ္ဘာသူက
ွဲပြီးတော့အာဆီယံဒေသအပါဝင်ကျွန်တော်တို့ကမ္ဘာကြီးမှာဖက်ဆစ်ဝါဒစိုးရတဲ့ဒီကမ္ဘာကြီးကိုတည်ငြိမ်မှုမရှိအောင်ဒီပညာသုံးအင်းအားသုံးနှီးပေါင်းစုံနဲ့လူကြီးလူကောင်မဆန်တဲ့လုပ်ရက်တွေကိုအသုံးပြုပြီးတော့ကြိုးပမ်းနေတဲ့ကွန်မြူနတီခေါင်းဆောင်တချို့ရဲ့လုံဆောင်ချက်တွေကိုပါကျွန်တော်တို့အားလုံးဟာတိမ်မွေးနူးညံ့ညင်သာစွာနဲ့ပြုပြင်ပြောင်းလဲနိုင်အောင်တတိယကမ္ဘာစစ်ကိုတာဆူနေတဲ့လုပ်ရက်တွေအထိဖြစ်ပေါ်လာမှုမရှိအောင်ဝိုင်းဝန်းတာစီထိန်းချုပ်နိုင်ဖို့ကျွန်တော်တို့အားလုံးအတူတကွလက်တွဲဆောင်ရွက်ဖို့လိုပါတယ်။ဒီမျိုးဆက်တွေထိုင်ဝမ်ဟောင်ကောင်ချိုင်းနာက new generation တွေထိုင်းလန်က new generation တွေကျွန်တော်တို့မြန်မာပြည်တော်စုက new generation တွေအားလုံးဟာအားနဲ့တိမ်မွေးညင်သာစွာပေါင်းဆက်ပြီးမြန်မာပြည်ကြီးကိုလည်းကဲဖက်ဆစ်စနစ်ကိုလည်းဖဲကမ္ဘာကြီးကိုလည်းတတိယကဘာစစ်ဖြစ်မဲ့ဘေးကကယ်နိုင်ဖို့ကျွန်တော်တို့အားလုံးအတူတူကလက်တွေလှုပ်ဆောင်ကြဖို့လိုတယ်လို့တရုတ်ချီတီးပြူဟာကိုတတိပြုကြဖို့အရေးကြားဖြန့်ရာဇဝဲဂိုင်းရဲ့အဓိကလက်တွေတရားခံဟာဘသူ့ရဲ့နီးပြူဟာဖြစ်တယ်ဆိုတာဝိုင်းတွေးပြီးစဉ်းစားကာကျွန်တော်တို့မြန်မာပြည်ထောင်စုအတွက်မဖြစ်မနေအရေးတကြီးလိုအပ်နေတဲ့ Federal ပြည်ထောင်စုတပ်မတော်တစ်ခုတပ်တော်တစ်ခုတိုင်းသားအားလုံးနဲ့ဖွဲ့စည်းပြီးစနစ်တကျစီရေးစွန့်ဆောင်ရေးပြည့်ဝပြီးပြည်သူတစ္ဆာကိုသာစောင့်တိနာခံတဲ့တပ်တော်တစ်ခုဖက်စစ်ကျမ်းဖက်စစ်တပ်ကြီးကိုလုံးဝဖြိုဖျက်ပြီးတော့မြန်မာပြည်ထောင်စုကြီးကိုတည်တည်ငြိမ်ငြိမ်နဲ့ဆက်လက်ထိမ့်သိမ့်တိဆောက်အုပ်ချုပ်အင်းကြီးချင်းနိုင်ငံတွေနဲ့တားဆတာပလဲနံပါတ်ဖြစ်စွာဆက်လက်လဲပတ်နိုင်တဲ့နိုင်ငံရေးစနစ်တစ်ခုပေါ်ပေါက်ဖို့အတွက်ဝိုင်းဝန်းအားပြုကြပါစို့လို့တချွန်တို့ဆိုရင်းနဲ့ဒီကနေ့နှုတ်ခွန်းဆက်ပါတယ်အားလုံးတဆွမ်းရနေရကကြာရန်တော်ဝင်ကိုရင်းချက်စွာနဲ့ရင်းကြီးစွာကြည်ပြွန်နိုင်ပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်โอเคဒါကတော့ဘိုးရင်းနေမျိုးစဉ်လိုက်လင့်သွားတယ်ဗီဒီယိုလေးပဲဖြစ်ပါတယ်เนาะပြောသွားတဲ့အကြောင်းတွေရမ်းကောင်းတယ်စဉ်းစားကြရလဲအများကြီးပါတယ်ဗောနော်โอเคအစားဆုံးချိန်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုံနဲ့ကြည့်ကြမယ်เนาะ
မြန်မာနိုင်ငံရဲ့အခြေအနေတွေထိသိမ်းနိုင်ခြင်းမရှိတော့ရင်တရုတ်တပ်မတော်ကဝင်ရောက်ကျူးကျော်ရနိုင်တယ်လို့တရုတ်အစိုးရဘက်မီဒီယာတစ်ခုကချင်းချောက်ပြောဆိုလိုက်ပါတယ်တရုတ်ရင်းနှီးမြှုပ်နှံမှုအများပြားရှိတဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့တရုတ်မီဒီယာတွေမှာဖော်ပြမှုတွေနဲ့တရုတ်နိုင်ငံမှာသတင်းမီဒီယာတစ်ခုကမြန်မာအချုပ်အခြာအာဏာကို ထိုက်ရိုက်ထိပါစေတဲ့ပြောဆိုထုတ်လွှင့်ချက်တစ်ခုကိုလည်းခေတ္တမီဒီယာကလက်ခံရရှိထားတဲ့ဗီဒီယိုဖိုင်ထဲမှာတရုတ်နိုင်ငံပိုင်မီဒီယာတစ်ခုမှသတင်းတဆက်တူတူကတကယ်လို့မြန်မာနိုင်ငံတွင်အခြေအနေတွေထိမ့်သိမ်းထားနိုင်တယ်မျိုးမရှိတော့ရင်တရုတ်ပြည်သူလူမျိုးရေးတပ်မတော်ကမြန်မာနိုင်ငံကိုဝင်ရောက်ကျူးကျော်ရနိုင်တယ်လို့အဓိပ္ပာယ်ရတဲ့ပြောဆိုချက်တွေပြောဆိုခဲ့တာကိုလည်းတွေ့ရ
ီစာစစ်စဲလက်ကျင့်မှုနှစ်ကြိမ်တိုင်ပြုလုပ်ခဲ့ပါတယ်။ရှမ်းမြောက်ပိုင်းဒေသမှာစစ်ကောင်စီကိုအကြီးအကျယ်အထိနာစေတယ်။တစ်တုံညာနှစ်ခွန်စစ်စင်ဟာတရုတ်နိုင်ငံရဲ့ PRP ဂျားဝင်စစ်ဆင်မှုကြောင့်ရနာသွားခဲ့ရတာလည်းဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်လခန့်ကစတင်ခဲ့တဲ့ကချင်ဒေသတကြောပြန်စစ်ပွဲတွေပြန်လည်ပြင်းထန်လာချိန်မှာတော့တရုတ်စစ်တပ်ကစစ်ရေးလက်ကျင့်မှုတွေကိုမြန်မာနိုင်ငံနယ်စပ်အနီးမှာတလအတွင်းမှာနှစ်ကြိမ်အထိပြုလုပ်တာမြန်မာနိုင်ငံအတွင်းသူတို့ရဲ့အချိုးစီးပွားအထူးကံမခံနိုင်ကြောင်းကိုအင်းနီးချင်းနိုင်ငံကိုစစ်ရေးအင်အားပြလျက်တဲ့သတင်းစကားပန်းနေခဲ့တာလည်းဖြစ်ပါတယ်မြန်မာနိုင်ငံပေါ်နိုင်ငံပိတ်ဆို့မှုတွေကြောင့်အရင်စစ်ခေါင်းဆောင်တန်းရွှေလက်ထက်ကနေစတင်ပြီးတရုတ်အစိုးရပေါ်မှီခိုရမှုများပြားလာရကနေမင်းအောင်လှိုင်လက်ထက်မှာတော့သမိုင်းတခြားတရုတ်နိုင်ငံရဲ့လွှမ်းမိုးမှုအခမ်းအနားဆုံးကာလအဖြစ်ကိုရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။တရုတ်နိုင်ငံရဲ့လွှမ်းမိုးခံရမှုများပြားလာခြင်းနဲ့အတူတစ်တုံညာနှစ်ခွန်စစ်စင်ဆက်တင်ပြီးတဲ့နောက်မှာတရုတ်ဆိုရှယ်မီဒီယာတွေမှာမြန်မာနိုင်ငံတွင်ပဋိပက္ခတွေကြောင့်ပြောဆိုရေးသားလာတာလည်းမြင့်တက်လာခဲ့တာလည်းဖြစ်ပါရဲ့ရှင်။